Hari yang
ဒီလိုမျိုးဆိုလို့ပြောရရတယ်ဒီနေရာမှာပြောလဲဆိုတော့ဒီဒီတုံမှာဒီလက်ကင်ထားပြီးကျင့်သွားမယ်ဆိုတဲ့နေရာမှာအမှအခုဝရိယနေရာနေနေများရော့သွားမယ်တတ်မှတ်တာလည်းအချိန်နဲ့ဟိုပြင်းတယ်လို့လွန်တွဲတယ်လို့လို့မတက်ချင်တာလို့လို့အဘူအကြောင်းပြကောင်းကင်အကြောင်းပြဖိုင်နာအကြောင်းပြဒုနာအကြောင်းပြအဲအဲ့ဒါတွေများအကြောင်းပြလို့များလာပြီဆိုလို့ရှင်မဟုတ်ဆိုရရပါပြောတော့အတ္တတိတိ
Kare,
ก็มองพี่นวลเลยฮะมันคือความเห็นแม่นะว่าเราง่ายยันเลยก็ยิ่งโดนเจ้าสิว่าเราจีนอยู่ก็มาเราคิดเลยกันดีกว่าชัวร์ด้วยจีโร่เสียเสียก็ต้องละก่อนนะเออด้วยจีเสียเสียก่อนแต่จำมือเสียแต่จะสามารถสิเรียมาฮีริโอตับบาสบาลาบาลาเสียแต่หน้าว่าล้วนเลยจับแต่หน้าว่าล้วนเลยอะไรเทียยิ่งแต่มาดูที่เรามาอาทริกันตาสัตมิสัสวิสามิโอสัมโอคาโอคาอะไรที่ว่าเรามาอาวุธพิวที่เรามาฮ่าพงศ์ยิ่งถูกกันแล้วเอ้ยนี่เขาไปเอเชียนมาอีกจังอ่าลูกชงนะเว้ยเอเชียจีนจีนพี่มาแล้วมวยวันแล้วดีบุตรแล้วลูกชงไปแล้วเว้ยอะไรต้องมาบุกตัวยังกูมันลูกอะไรที่ยานนี่นะมุมมันยานสกัดเด็กสาวที่เอ็งรีเอ็งมีนุ่งจ่าสามกิจเดียวที่มีอีเช้าตุ้ยจิ้มยกิมาအဲ့တော့ဒါရီကဘုရားရှိခိုးတော်ပြည့်တယ်တိတိကျကျဆုံးမတော်တွေပြေတော့ပါလေ။ဒါကြောင့်နံပါတ်1မိမိကိုယ်ကိုမိမိအကြည့်ပူထားပါ။မိမိကိုယ်မိမိပါတော့မလဲ။ကြည့်ပါပါ။ကိုယ့်ကိုယ်ကိုလေးစားပါ။ကိုယ့်ကိုယ်ကိုတန်ဖိုးထားပါ။ဘောပေါ့နော်။ဒီကိုယ့်ကိုယ်ကိုမှတန်ဖိုးမထားတတ်တဲ့လူကပတ်ဝန်းကျင်ကိုသူတန်ဖိုးထားလို့ထားနိုင်ပါ့မလား။ထားနိုင်ပါ့။ဟုတ်ထားနိုင်ဒါအတ္တတိတိ။ဟောနံပါတ်2ကလောကတိတိ။နံပါတ်1ကဘာလဲ။ဘောပါ့။လောကကြီးကိုဆိုတာဒါအလုံးတော်တော်ကလို့လောကကြီးကိုအကြည့်မထားပါလောကကြီးကိုယူတည်ပါ။အော်ကြည်စမ်းငါတို့ဒီမှာတရားနာဖို့တရားထိုင်ဖို့တရားအထုကြည်စမ်းတို့အကျိုးခါလဲဟိုတကယ်ကိုတွင်းမတော်သားမဆန်းအကျိုးဆောင်ပေးရှာတယ်ကြည်စမ်းအောင်တမာလေးရှိမိသားစုများအောက်ကမောင်မြင်းတို့အစားရှိရာဖြင့်အာဒီမတိုင်ဝမ်ကျိုးသားဆောင်ပေးတဲ့ဝေယောက်ဆက်ပြီးမောင်မြင်းများချက်ဖို့ချက်ပြုတ်ကျွေးမွေးနေကြတဲ့ပုဂ္ဂိုလ်တွေအလုံးအလုံးအလုံးမနော်ကြည်စမ်းသူတို့ရေးတဲ့ဆက်မမပါတို့ရေးတဲ့သက်ကိုဆောင်ရပေးနေတာပါလားအကောဝိရိယလေးများပြော့လိုက်လို့ဆိုလို့ရှိရင်အဲ့ဒီလိုကိုယ့်ကိုအကျိုးဆောင်ပေးနေတဲ့တကယ်သာသနာပြုပုဂ္ဂိုလ်ကြီးတွေလူရှင်လူမကြီးဒါအားလုံးရဲ့ကိုကြည့်ရမယ်ဒါလောကတိတိပတ်ဝန်းကျင်ကိုကြည့်ရမယ်ပြီးတဲ့အခါကျတော့အားလုံးမှာဒီဘုန်းကြီးတို့ဒီသူမစိတ်ကိုတည်တဲ့ပရာစိတဝိဇ္ဇာနာဉာဏ်တော်ရှိကြတဲ့အရိယသူတော်ကောင်းကြီးရှာပောင်းချင်ပါရှိတယ်။ရှိတဲ့အခါကကိုကပုံတော်တလို့ဒုဝါဒငုံတုတ်ထိုင်နေတာဖြစ်ဖြစ်ဆိုရလဲဘာမှမသိဘူး။ခန္ဓာညောတယ်ဆိုဘာမှလည်းမသိပဲနဲ့ငုံတုတ်ကြီးထိုင်နေမှာငိုက်နေမယ်တွေးနေမယ်ဝေးနေမယ်တအားကိုတမိအောင်နေရနေမယ်ဆိုရင်နေမရှိဘူးလား။နေမတော်တော်ပြုစုနေတာလေပြင်းဆောက်ရှောက်နေတာလေစသည်အဖြစ်အဲ့လိုလောကကြီးကိုပတ်ဝန်းကျင်ပေါ့ဟောငါမဆက်ဘူးတည်တဲ့တူတော်ကောင်းကြီးတွေအနာဂတ်မြန်မာကြီးတွေခြားဆောင်နဲ့တည်တာနာရောဆောင်နဲ့တည်အိမ်ဆောင်နဲ့တည်တူတော်ကောင်းနဲ့တည်ဟာဟောငါတရားလေးနာတရားလေးအထုလို့တူတော်ကောင်းလို့ကိုလုပ်တယ်ဆိုတော့သူတို့ကတာလူကုန်လို့ဝိုင်းရနေကြပါလားငါကဒီလိုပုံတော့လို့နေလိုက်ကြလာလို့ရှိရင်ခက်ကောက်ခဲ့ရကြည်ရဲ့ခက်ကောက်ခဲ့ရကြည်ရဲ့အစာရှိတရားပြင်းဟောငါတို့ကိုပြန်မှခံပြီးလာပြီးဟောကြားပေးနေတဲ့ဆရာတော်လေးဒီတရားစကားကြီးကိုအစဉ်ပြေပြေချော့ချော့မွတ်ဖြစ်အောင်လို့အခက်အခဲမျိုးများလာကနေတော့ကြိုးစားပန်းစားဆောင်ရရတဲ့မိသားစုလေးအထူးရှင်လူမလေးကိုကပုတ်ပြက်ပြက်ကလေးများလှုပ်လိုက်တော့မယ်ဝိရိယလေးများရောလိုက်တော့မယ်ဆိုရင်လေဒီဒီအထူးရှင်လေးပေါ့ဝင်ကြည့်တဲ့ဆရာသမားလေးသူတော်ကောင်းတွေမှတ်ပြုံးနေတဲ့ဒါဒီအလုံးပေါ်မှာငဲ့ပြီးတော့မှအော်ဒါသူတို့ညာတိပါရှစ်ဆရာကြီးသူတို့ကောင်းတို့ညာတိပါရှစ်ဆရာကြီးဆိုတော့မှလောကကြီးကိုဘာလို့ထားမလဲအလေးအမြတ်ပြုရမယ်လောကကြီးကိုဘာလို့ရမလဲလောကတူတီပြီးတော့ကိုယ်နဲ့အတူနေတမကအချင်းချင်းညီညွတ်ဖို့အလုံးတိုင်းအရေးကြီးပါလေအေးအေးချမ်းချမ်းလေးတရားအထုနေပါဘူးယောဂရရဲ့ရှင်းဖို့ရှင်းတယ်ကြောင့်တာရဏပုံညာတေသနာပုံညာဝန္တာဝလာပြီးတော့အပပုံညာကရစီပတ်ကဏိတမောင်းတဲ့ရသော်ပြရဲ့တာနာအလုံးမတန်းမှဘုံကကြီးမားတဲ့ရသော်ပြတည်ထောင်ထားတဲ့တာနာပါ။ကျေးဇူးရှင်မဟုတ်ဆိုတော့ဘုရားကြီးလို့ဆိုလို့ရှိရင်အလုံးမတန်းမှဘုံကကြီးမားတော့ဘုရားရှင်ကောင်းရှင်ကြီးပါ။အဲ့တော့ဒီလိုဘုရားဟုတ်တဲ့ဘုရားရဲ့တာတော်စီကြီးတည်ထောင်တော်မူခဲ့တဲ့တာနာပေါ့။ပကုံးကတော်ဝန်ထမ်းခဲ့တဲ့တာနာ။တာနာပုံညတည်စေနာ။အတာနာကိုပြုစုခွင့်ရတယ်ဆောင်းဆောင်ခွင့်ရတယ်၊ကွာမြတ်ခွင့်ရတယ်၊အတုခွင့်ရတယ်ဆိုတာကရှင်ဘုံရှိကကြီးမားလို့
Pajimalu ne. Pajimalu. Pajimalu. Pajimalu di mana? Jadi ada kata kata. Tutu, tanya atau tutu cincin. Oh ngajau. Automatik dia sekarang ni nama mereka pasi ne. Ngajau. Ngane tutu, tanya atau pet cincin. Sekian sekian pasi ne. Pokok ini tiga mudi mampir pasi ne. Ngajau. Tunggal orang semua. Menyonwa masih ni, apa le? Loka, pawai cium ni ya na, lili sasa sih dah. Pawai cium tak mau tara, pawai cium lili sasa. Macam lo, loka, tipi, pawai cium lili sasa. Macam pokoklah apa, di masa tu cie, cie. Tapi untuk apa yang di bawah ni ada, harap apa yang suruh cie, yuk lu nak minyak, ada naik so. Jual dalam soal pidana, jauh dulu. Ah, mana lebih bersih? Harap tabaya. Jauh dulu. Bosan tabaya dalam korak pon. Harap tabaya. Pido awat tabaya. Awat asal dia ini apa? Pido pisau mereka. Pisau mereka. Tidak mana lebih yang dia si dia si cari dulu. Wah, malam ni no. Mereka si dia dulu bertanya. Oh, tu dia awal nikah tu kaya ni. Tapi tu dia di luar dia awal. Mereka si dia dia awal ni. Amianan kita, amianan ini nama tu ye di awal ni kan tu kata tu ye tu ini ye saya cakap tu, apa ni lah angin terdetek tadi ya tu amianan sih, angin terdetek kata, terkaca lah tu ini ye tu yang saya ni putri muda terkaca, ane mah ane ni ni apa ni, macam amianan ini dia orang Taiwan ni, orang takkan ambil rasa kalau pun cik orang no, orang tu orang nak ni apa yang sih kami baca, apa tu, tu orang tu sana tu yang Taiwan. Ajar dia tahu aja dia, punya nanti lo kalau nanti lo, wah ni, ni orang tak ada dia dah tahu ni, ni dia dah tahu. Tuh jauh main, kau tu kerja macam mana? Jauh macam dia, ni mana mana tahu, polis mah, ya, dia apa dia, mesti dia kan, mesti dia mah, cuma mesti dia, ada orang nak song, ni asal mah ni, alam lo boleh tak? Boleh. Kalau punya tu ni, yogi kecilnya, segi-segi macam ni, apa no? Kalau di ayah ayah ni mah, tiaw lah, tiha, lama, lili sasa ni mana soal sama siapa le? Tanya malu, loka tipu tipu, apa tipu le? Loka tipu. Nama tu kalau dhamma tipu tipu, nama tu apa le? Dhamma tipu. Dhamma tipu tipu, tiaw dah ni tu kan cium juga me. Kalau tiaw dah cium juga me, oh, tapi, yogi tu pun mana mah, tu diri yang sah. Tiga ini cinta malo, siapa yang ini bu? Dah nama dia ini cinta malo. Dah yang nanti apa susah malo? Cepat juga dia, cepat juga dia susah malo. Saya siapa dia? Tapi mana ada le? Rendah di suci dalam itu. Jadi sih mahu suruh dia cie, upan ni dia ada. Kalau orang orang tu, dia mana suruh sih le? Mana pergi sana, senai mana kunai mana, kandangnya yang. Reset temong pati di biok tenan dia aku ni lo, dia capo capo capi temong cepane. Kamu nak bayar kamu nak cuci ane juga tu biok kita cepane, mana? Cuci mana? Tiga orang nak mati cuci dia time ni, biro harap tahun sah ni, biro chopper kumpul mati cuci dia time ni, dia nama ni, biro sih dia time ni pon, biro sih sih naik nak kau naik malu malu tenan cuci cepane ni. Pilosi, terus dia tu time terus sesuai dengan pokok time mana, hari-hari time yang perlu di tilainnya, biro tiada time. Tapi halam bila semua cawu yang terus dijual cinta kita mampir rasiva, hari time sekarang. Tapi pilosi ni le, tenainnya tenainnya cinta pilosi, sugar, sugarnya tenan sebab kawal, sugarnya tenan paralisnya. Kanda, Aruna, Dhar, Desa, Resat, Mumpa, Shukha, Shunya, Pinya, Brahma, Abhi, Abhya, Tamatha, Upadana. Itu Shukha, Shunya. Dijak cakap mana, kue cahpi dia, tenang. Rabu, Shukha, Shunya, Kobare. Daya sekarang, Allah Tuhan, Shukha, Napa, Mamadi, Shunya, Napa, Mamadi. Pinya, Napa, Mamadi, Brahma, Napa, Mamadi. Nama dia, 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 dia. Pinyan ne Brahma, wabiyahu. Brahma mati wa masi, wile makinna. Wile makinka anata maucha nyana pahaya. Pinyan ne Brahma, wabiyahu mati lo sinye,
Perempat sudah balik tu. Kanannya ya mati demnya. Saya telah berhati. Pian-pian mati. Nia telah namanya. Ti telah namanya. Dijamili dua dia. Tapa jangan perempat itu namanya. Tidak perempat mati. Wah mesi. Wih memapian naik. Wih memapian ke anak tak. Mocan yang mapai. Tapa mulu ya. Anak-anak itu sudah dong. Mogu suruh biaji, tapi ini dong untuk perlu nama suruh biaji. Tiada tahu juru kan tahu jauh cina untuk apa? Jadi nama suruh biaji sasar itu nama untuk apa? Kajang perlu pilih ni mau bayi cina, pinjam ni bernama kau kau biaji nale kau ini cina. Pinjam bernama nama ni, cai dari jauh ni tu. Pinjam bernama perempat suruh bayi mati yo kiri, ni ane top jema mati demnya, mati obja demnya. มันเนี่ยเดี๋ยวเนี่ยนะครับชื่อเนี่ยมีงูมันมีงูอะแล้วชื่อเนี่ยมันมีเนี่ยตัวใหญ่ยาลากาปาเลสเนี่ยลอกระดับโตที่มันทําเนาะอะแล้วมันล่ะชื่อเนี่ยมันมีจริงๆจะเราเตรียมสถานเดียวมั้ยอาจารย์เตรียมก็อาจารย์ท้าวมั้ยทีปกติเตรียมกินน้ํากินน้ําที่จะรู้สิเลยลอกระดับเนี่ยได้จริงๆเดี๋ยวไปดูถ้ามุสระเตรียมตัวล่ะตระลึกจะล่ะเค้าเนี่ยรู้จะรู้จะพร้อมเตรียมสิ สรุปเตรียมเสร็จเจอเตรียมเสร็จก็มาเตรียมเสร็จนะเดี๋ยวจะเรียนมาขนาดนี้เลยสรุปเอาเลยเปล่าเอาเรียนขนาดนี้อู้อ่างเตรียมเสร็จมาชุดเตรียมเสร็จอู้เลยอู้อ่างตัวนี้เตรียมเสร็จมามามาเสียเตรียมเสร็จมาผู้ใดเตรียมเสร็จมาอู้อ่างยังรู้ตัวมันเตรียมเสร็จมาอู้อ่างยังมันเนี่ยเตรียมเสร็จมาอู้อ่างอยู่มาท่า ตาลีบาเร่ตั้งมาบาโลกาที่เดียวตั้งมาบาโลกาที่เดียวอภิจิตตุนิอเมยินตุนิหัวบาโลกิโลเดียเสนิบิเดียอภิโลกาเดียวเสนิบิเดียอเมโลกาเดียวเสนิบิเมียดีจานเสนิบิมอสิโลบาวะมาตาบาเร่ตั้งมือเดียบาเร่เฮ้ที่จะบอกเฮ้สังคมตัวมันอะไรมอสิตัวมันอะไรชาติบุรีอะไรโกนิโกมังคดีเกียร์มาวะเฮ้บาโลกุมิเกียร์ดีข้าบุมิบาโลกันยาลุเดียเสนิบิยา มาลูกขันยาลูกมาเราแต่จะต้องดีดีอะไรมาลูกโชว์ดีดีมาละจังหวะเดียสิดีดีอย่าโชว์ดีดีมาไล่ฮะแต่มาลูกเสียเราปาร์เรย์เตียวเราเป็นกองเนี่ยเดียวเดียวตัวก็ปาร์ลูกมาเนี่ยตัวก็ปาร์ลูกปาร์กันดีจังงานเดือดเข้าเนี่ยงานเดือดตัวก็งานเดือดตัวก็งานเดือดตัวก็งานอ๋อว่าดีอุดมนาฬิกาเบ็ดโชว์ดีโชว์ดีว่าบาลูกเนี่ยเตียสิดี ยกอยู่ว่าเตียสมาละพุทธนาสิยกอยู่ปาวุจิอาสมาเอราวุณสวัสดิ์พระเจ้าเลยพุทธตาลอกาดังเลยสิ่งใดยะตานาคัมปติอัตตกับวิสัยมันอิจฉาเนกลาองค์ตระสังเลงได้ที่พระเจ้าเอาไปพิจารณากูอัตโนมัติในกุฏิก็สั่งพิเศษเชื่อเชื่อนะพระเจ้าพุทธตาลอกาดังเลยแต่เดียกินเนี่ยมันเก่งนักที่จะให้ลอกระดับนี้ได้จริงไหม ลูกนั่งติดขันนั่งเรียนไปยากเกินเลยยิ่งตอนนี้เราจะเจ๊งยิ่งมึนเราเลยบรรนัยเสด็จใครกันนะบรรนัยเสด็จใครกันมาแต่ยาบรรจิชิตว่าเราเนี่ยแต่ลูกนั่งเนี่ยใจเด็กขาดเราอาไปโยกอะไรเนี่ยแกเอาขันนี่เราเลยอาเกษาเลยนี่งาเกษาเลยไปเลยแกเอากันลูกจะมาเอาไปเนาะลูกจะมาเอาไปเลยสิอาคนนั้นไปอะไรนะดินนักรบไปอะไรนะลูกก็ชอบเราเลย ยิ่งแต่เราเมื่อไรก็จะเจ๊งเจ๊งฮะแกเอาขันนะเว้ยอะไรปาเพ็ญนะรอกระดานเนี่ยตุยโลตีมันขันไงโลกูแกเอาขันดีสุดเลยก็อะไรวันนั้นมันเป็นยาเกี่ยวนามเกี่ยวนามอะไรมันยาโยกันรูปยาเป็นเนาะกูจะมุกูจะเป็นตัวปุ่นมาเลยกูจะมุกูจะเป็นตัว เตียสขันนะพ่อเลยเล่นน้องเส้นใจกูจะเอาตุ้งยาสีส่งยาขันได้ดูแลเนี่ยนะล็อกกับมันชิลล์มาละกูจะเอากูจะไปดูปุ่นมาละที่เราเจอเรื่องเนี่ยไหมไอ้เรื่องเนี่ยตรงไหนไอ้เรื่องเนี่ยตรงไหนใช่ไหมใช่ไหมเด็กตัดธรรมะปัตตัดธรรมะวิริยะธรรมะ
take now with this upper up with the resapato with kata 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 paritola tenga damo pada damo kojo ko pai pai ne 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 ko with the resapato ye ye chin lo yau bla ma ko chao mo tu nyas ma pa so bya ma khan shin wa shin a lo ba ya bla mo so ya lo khmyar lo ko chuk ka taya aset lot aw lo khmyar lo chuk ka ni bin na ya pi la yi ya taya wa de na dai ba lo lo chi chuk yo ra la ma yu ne pi lo so ye yo la ka khan na yo ra yo tu yo ra yo khan na yo ra yo ta so ye lo ta tu twi yo ra mo Pyaasi kura menci adalah dari engkau terani ke datakan di papan itu kita mau ditutup dharma tidak lewat. Aduh, pyaasi kura menci. Ah, kalau mau minum dulu, minum ngaco dulu minum apa? Kami dulu belum jual yang mana dia? Karena jual aja, belum jual aja. Karena jual aja. Kami jual belum karena kalau berapa itu yang mana mana ke mana mana. Karena kalau mana mana. Dia kekayo lu dia nah kayak punya nak ni owara owara ni pi dia owara nak pun owara ni mak kalau owara dia suruh dia lu kena berama materiali nah ni nah dia tu nak cin nak kek kek dia ada au nak pure ni dia tu cin nak tau nak cin kena kan dia ula ya dia suruh oh yogi lu nah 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 le ban no cin le ban no au le ban no lu yogi lu lu tau tau lu nah au cin pora lah ไม่ใช่มันใกล้จะมาแค่ไม่ได้มาเอาเนี่ยเพื่อนยาวๆตาดูก็ยาวๆเนี่ยคนเราเขาเห็นละเห็นเต็มทุกข์ก็ยาวๆยาวๆถ้าไม่ดีนั้นต้องเจอใกล้ๆแต่ตัวเองนะขนาดมันพอละนะกูตัวละกูตัวละตัวตุสามีพอละมันอัตโนมัติบ่าวดาริติติดามอัตโนมัติบ่าวดาริติติดามอเนี่ยมาลุกเนี่ยตุตัวตุสามลุ ธรรมะธรรมะยกตัวอย่างตรงสักหนึ่งนั่นแหละไอ้เจนนี่เรียกว่าอะไรฮะธรรมะเอาในนาฬิกาธรรมะนาฬิกาธรรมะอุ้มในนาฬิกาธรรมะอีนาฬิกาธรรมะตัวนาฬิกาท่านขันเราเราปูระอีนั่นลูกนาฬิกาเต้านั่นเต็นนะเวลาบาลีพอละพอละอะไรบาลีพูดดูดูจินตสิกิพอละอ๋อธรรมะถ้าพูดดูดูจินตสิกิพอละอ๋อธรรมะอะไรประมาพอละอะไรยกตัวคนดูขันมาบาลีสุ ธรรมะสุนันท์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 ธรรมะส
lu khor ya. Wibadana lu wibadana ka ba lu dhamma go dhamma nan ti aw lu saung chi de lu go wibadana lu. Ha ba lu dhamma go dhamma nan ti aw saung chi de lu go lu wa la lu. Ho saung mi chi lo lu wa ba phit lu a dhamma le phit. Ba le phit na le. Ba le aw ni ya le ga dhamma. Na la la le ga dhamma. Chin la la le ga dhamma. Ba lu dhamma lu kho. Tutto bene, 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 tutto ธรรมะบ่ได้ธรรมะนานาแลธรรมะจินาแลธรรมะวันนาแลธรรมะอุตุปิจินาแลธรรมะอารมณ์มาไปแล้วธรรมะไม่ตาพูดแล้วธรรมะอันนี้ปล่อยละกันธรรมะอ้าวเนี่ยดีกันธรรมะเอ้อล่ะบ่อ้าวน่ะก็ธรรมะเว้ยไอ้ธรรมะนี่อ้าวน่ะจริงๆแล้วมาไอ้ธรรมะมันอิตตะหัมมะตะมีอิตตะมีอัตตะ ไอ้ออกนี่ล่ะงาลุจุไล่ตากะอะธรรมะงาลุจุไล่ตากะธรรมะชินเนี่ยตัวนี้กะธรรมะไอ้จินน่ะอิตตะมะมะจินน่ะงาเว้ย
ဘာမှမပြောင်းလဲချက်နဲ့ယောဂီတို့ကဒါလုပ်နေတာမဟုတ်ဘူး။လောကီအကျိုးကိုမျှော်ကိုနေဒီလိုတွေလုပ်ကုန်တယ်လို့
ปานขอเด้งมันน่ะบ่เนี่ยก็บ่ได้มันลงแต่ล็อกอินจุด้วยลงได้ตุลอกองด้วยนักลงตาโหบาเก้สิจินาได้อารัตตะมันอารัตตะโพสวยอริยธรรมนี่เก้สิจินาปารมะนี่เก้สิจินาဖြစ်တဲ့မြင်တဲ့ဉာဏ်ဒီအရိယဓမ္မဖြစ်ဖြစ်နေတဲ့ဉာဏ်ဒီအရိယဓမ္မခန္ဓာကိုယ်ထဒုက္ခသစ္စာယူပါလို့ဆုံးဖြတ်ချတဲ့ဉာဏ်ဒီအရိယဓမ္မဩဒါဖြစ်ဒုက္ခနဲ့ပြဒုက္ခပါလို့ဆုံးဖြတ်ချတဲ့ဉာဏ်ဒီအရိယဓမ္မဩဒါနစ္စတဲ့ခန္ဓာယူပါလို့ဆုံးဖြတ်ချတာဒီအရိယဓမ္မရှင်းပါရှင်းလားဒီပုထုဇဉ်နေရာမှာအရိယဓမ္မတွေအစားထိုးနိုင်ဖို့အတွက်ခန္ဓာကိုယ်ဘာရောက်လို့ရလဲဖြစ်ဒုက္ခနဲ့ပြဒုက္ခတွေကလည်းဖြစ်လက်တဲ့ဖြစ်လက်ပြလက်တဲ့ပုဂ္ဂိုလ်တော်ဓမ္မအာဒီဓမ္မတွေကလည်းပဲဘာဓမ္မလဲပြတော့စင်ရဲ့ဂျိုဓမ္မတွေပေါ့ဖြစ်ဒုက္ခနဲ့ပြဒုက္ခကဘာသစ္စာလဲဒုက္ခသစ္စာအဲ့တော့ဩဒါဓမ္မတွေပါလားဒါဓမ္မတွေပါလားသိနေတဲ့ဉာဏ်ကအဲ့ဒါသစ္စာဩသိနေတဲ့ဉာဏ်ကဘက်ကသစ္စာဓမ္မကိုဓမ္မမှန်သိပါတယ်ခန္ဓာကိုခန္ဓာမှန်သိမှာတော့ခန္ဓာဝိစ္စဖတ်သောစတဉ္ဇံတော့အယုံပြီးတော့ဒုံမိတ်တော့ပရတော့ကောတော့ဒိဋ္ဌိဌာနတိအတ္တတာမြမလို့ဉာဏ်လို့ရှိရင်ဒီခန္ဓာပေါ်ဉာဏ်လို့ဓမ္မကိုဓမ္မမှန်သိမှာတော့ယုံလို့ရဲ့အတ္တမဆိုလာဦးမလားမလာဘူးအတ္တမကိုပယ်တတ်နိုင်တယ်ဆိုတော့ကခန္ဓာပေါ်ဉာဏ်ရောက်မှတော့ဘယ်သူပြောက်တာလဲဒိဋ္ဌိပြောက်တာဒါကြောင့်ဒိဋ္ဌိပြောက်ကတော့ဓမ္မကိုအမှန်တိုင်းမြင်အောင်ထူးစားအောင်လို့ဓမ္မယောဓမ္မတိဓမ္မကိုတရားမယ်ဓမ္မနဲ့ဓမ္မကိုမြင်နိုင်ဖို့အတ္တိတက်ပြီးအထုံနိုင်ရမယ်ဓမ္မတုံးဓမ္မကိုမြင်တဲ့အတွက်အတ္တမကြီးပဲတက်နိုင်ရမယ်နမတိကအတ္တမရဲ့ချုပ်ရညင်ရတရားကနိရောဓသစ္စာဟောအတ္တမရဲ့ချုပ်ရညင်ရတရားကနိရောဓသစ္စာသစ္စာကိုနချက်နိရောဓသစ္စာနောက်ဆုံးအတ္တိတရားလက်ကင်တာပြီးစူးစမ်းဖို့ဘုရားရှင်ကိုယ်တော်မြင်ကြည့်ရတဲ့တိုက်တွန်းတရားရှိကိုယ်တော်ကြီးအလိုလိုတဲ့ကျေးဇူးရှင်မဟုတ်ဆိုတော့ပြန်ကြည့်ရတယ်ဟေးသူတော်ကောင်းတို့ပုံမနုကိုကြက်ကြက်နန်းနန်းတန်းဆုံးမဩဝါဒပေးတော်မူတော့မောဝင်ပန်းဆုံးနောက်ဆုံးသစ္စာတိမာနိဗ္ဗာန်မြင်မှာပါလေဟေးသစ္စာတိမာနိဗ္ဗာန်မြင်မှာပါလေသစ္စာသစ္စာတိကိုနိဗ္ဗာန်မြင်ဖို့ဒိဋ္ဌိပြောက်ဖို့အဋ္ဌိပဒမလက်ကထားမယ်ဟုတ်ပါဘူးခင်ဗျာနံပါတ်1အာရပြီးတော့ဘုန်းကြီးတို့မှဒီဆရာဆရာရပါတာအခုတော့ကြောက်မှလည်းနေတယ်
dunia sekarang dia lagi kat dulu bapak pun di Korea tu tu siap luka kopi lah kau siap luka tu siap kopi lah itu tu apa no ini orang orang mana main solusi zaman dia